ပန်းရောင်စင်တူဝစ်ဆောင်လေးတွေနဲ့အရန်ကိုလှပနေကြတဲ့မမေတတ်မုံနဲ့တမီလေးစစ်လုံးပရိသတ်ကြလုံးမင်းလာပါရှင့်ပါမစ်နောင်ကနေပြန်လေးစိုးစိုးလိုက်ပါရစေ။ကြောင်ညာပေးမှာတပါအဖြစ်ခေတ္တကေကိုတည်ထောင်ခဲ့တဲ့မင်းသမီးကြီးတတ်မုံကတော့အသက်ကြီးလာတဲ့အချိန်မှာအရင်တပ်ပုံပြီးပရိသတ်ချက်ခင်အားပေးမှုရရှိနေခဲ့ပါရစေ။ဒီမှာချရတဲ့တမီလေးနဲ့လည်းအတူတကွာနေထိုင်ခွင့်ရသွားခဲ့ပါ
တမီလေးနဲ့လည်းဝေးကွာခဲ့ရကတယောက်သေးနေထိုင်ခဲ့ရပါတယ်။ကျမ်းမာရေးအခြေအနေကလည်းမကောင်းမလာတာကြောင့်ဈေးကူတာမှုတွေကိုပဲခံယူနေခဲ့ရတယ်။ထက်ထမိုးကအနုပညာအလုပ်တွေကိုမလုပ်နိုင်မဲနဲ့ပရိသတ်တွေနဲ့လည်းဝေးကွာနေခဲ့ရပါတယ်။ဒါပေမဲ့အခုနောက်ပိုင်းမှာဆိုရင်တော့အင်တာဗျူးတွေနဲ့အတူပရိသတ်တွေရှိကိုပြန်လည်ရောက်ရှိလာခဲ့ပါပြီ။သမားရဲ့တမီးလေးနဲ့လည်းမကြခဏဆိုသလိုတွေ့ဆုံပြီးတော့တာမီနေရောအရန်ကိုပျော်ရွှင်နေခဲ့ကြတာဖြစ်ပါတယ်။တမီးလေးစလုံးဝတီထက်ကငငယ်ကလေးကဖခင်ဖြစ်သူနဲ့ပဲနေထိုင်ကြည့်ပြင်းခဲ့ရပြီးတော့မိခင်ကြီးနဲ့အတူတကွမနေနိုင်ခဲ့ဘူးဆိုပေမဲ့သူမကိုဝမ်းနဲ့လွယ်ပြီးတော့မွေးဖွားထားခဲ့တဲ့မိခင်အပေါ်မှာအချင်းရောက်သွားတာမျိုးမရှိခဲ့ပါဘူး။ဒီကလေးလာပိုင်းတွေမှာတော့ဂျားလူတွေရဲ့ဇကားတွေကြောင့်တာမင်းနှစ်ယောက်ကြားမှာအဆင်မပြေမှုတွေဖြစ်ပွားခဲ့ပေမဲ့လည်းအခုတော့လောကကြီးမှာမိခင်ကအကောင်ဆုံးဆိုတာကိုသိရှိနားလည်သွားခဲ့ပါတယ်။ဒါကြောင့်တရင်ကျော်လာပြီးအချိန်ခါလေးမှာဆိုရင်မိခင်ကြီးရဲ့အနားမှာအတူတကွနေထိုင်ရင်းနဲ့အရင်ကပြင်မာမိခဲ့တာတွေကိုတောင်းမှန်ပါတယ်ဆိုပြီးတော့တောင်းမှန်ကကျေးဇူးဆက်ခဲ့ပါတယ်။နောက်ပြီးတော့တာမီနေရောက်အတူတကွရှောက်လေကြရင်းနဲ့ပျော်ရွှင်တဲ့နေ့ရက်လေးတွေကိုဖန်တီးခဲ့ကြပါတယ်။ဂျာတင်မကတတ်တမဦးကလက်ရှိလောက်ကန်နေအလိုက်စေးရောင်းချတဲ့အလုပ်တွေကိုတမီလေးစင်လုံးဝတီထက်ကကုညီလုံးဆောင်ပေးခဲ့ပြီးပွဲအခမ်းအနားကြီးကိုလည်းအတူတကွာတက်ရောက်လာခဲ့ကြပါတယ်။အော်တိုဘာလ18ရက်နေ့တရင်ချွတ်လာပြင်းနေ့မှာပြုလုပ်ခဲ့တဲ့နာမည်ကျော်စင်ရတနာဆိုင်ကြီးရဲ့တရင်ချွတ်ဈေးရောင်းပွဲတော်နဲ့ကန်ထူးရှင်ရွေးချယ်ပွဲအစီအစဉ်ကြီးကိုကျော်ညာဘီရမကြီးတတ်တမဦးနဲ့သူမရဲ့နေရာကိုဆက်ခံမဲ့တမီးငယ်လေးစင်လုံးဝတီထက်တို့ကအတူတကွာတက်ရောက်လာခဲ့ကြပါတယ်။အဲ့ဒီပုံရိပ်လေးတွေကအရန်ကိုလူပြောများနေခဲ့ပါတယ်။မေမေထက်တမုံနဲ့တမီလေးစလုံးတွေထက်တို့ကပန်းရောင်အင်ဂျင်လေးတွေကိုစင်တူဝစ်ဆင်ထားခဲ့ပြီးတော့အရန်ကိုချောမောလှပနေခဲ့ကြပါတယ်။လူတကာငေးမောရလောက်တဲ့အထိအလှသွေးကြွယ်နေခဲ့တာဖြစ်ပါတယ်။မင်းသမီးကြီးထက်တမုံကလည်းအခုလိုမျိုးအသက်အရွယ်ကိုရောက်ရှိနေရတောင်မှအလှရော့မသွားခဲ့ပဲအရင်လိုပဲပရိသတ်ချစ်ခင်အားပေးမှုများစွာကိုတိမ်ပတ်ရယူထားနိုင်စေဖြစ်ပါတယ်။သမီးလေးစလုံးဝတီထက်ကလည်းမမေတတ်မိုးစီကနေအလားတရားတွေအကုန်လုံးနှီးပါကိုအမွေရရှိထားပြီးတော့တာမီနေရောက်အရန်ကိုလိုက်ဖက်စွာနဲ့ပွဲတက်လာခဲ့ကြတာကတော့ကြည်ရှုသူပရိသတ်တွေကိုကြည်နူးမိစေခဲ့ပါတယ်ပရိသတ်တွေအနေနဲ့သူတို့ချစ်ရတဲ့မင်းသမီးကြီးထထမဦးကိုအခုလိုမျိုးသမီးလေးနဲ့အတူတကွပျော်ပျော်ရွှင်ရွှင်နေထိုင်တာကိုမြင်ကျင်ကြတဲ့အတွက်အခုတော့သူတို့ရဲ့စန္ဒာလေးတွေလည်းပြေဝသွားခဲ့ပါတယ်။တရင်ကျွတ်လာပြင်းလေးလေးမှာပန်းရောင်ကောင်းဝင်လေးတွေစင်တူဝစ်ဆင်ထားခဲ့ပြီးပွဲအခမ်းအနားကြီးကိုလှပကြော်ရှင်းစွာနဲ့အတူတက်ရောက်လာခဲ့ကြတဲ့မေမေထထမဦးနဲ့သမီးလေးစလုံးဝတီထက်တို့တာမီကိုပရိသတ်ကြီးတို့ရောချစ်ခင်အားပေးရလားဆိုတာပြောသွားခဲ့ပါအောင်ရှင်။ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုအားပေးရတဲ့ကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။